ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရစေပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ရှေးခါကမြန်မာပြည်တွင်အလွန်လိုချင်ခဲ့ကြတဲ့ဆင်ဖြူတော်ကိစ္စနဲ့ပတ်သက်ပြီးတိဘောမင်းတံမှာဆင်ဖြူတော်ဝယ်ယူခဲ့သူကုန်းမောင်ခင်နောက်ဆုံးမင်းဆက်မှာတိဘောပရင်နဲ့အတူဆင်ဖြူတော်ဘယ်ရောက်သွားလဲဆိုရယ်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကြောင်းရတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြင်းပြပါဒုတာရတာစောင်းနေလို့နေတူပြည့်မှန်တဲ့တည်ရင်မူကိုရေးစကြောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ချီမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုတဲ့နီယောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ကောင်းမောင်ခင်နောက်ဆုံးမြင့်ဆက်ဖြစ်တဲ့တီဘောမင်းတံကနေတောင်တလုံးအမည်ရှိတဲ့စင်ပြူတော်ကိုဒေါ်လာ2သိန်းခွဲပေးပြီးဝယ်ယူလိုက်တဲ့နိုင်ငံသားသားကတော့ American ပြည်သား PP Barnum ဖြစ်ပါတယ်ရှင်သူအငွေကုန်ကြေးချများစွာနဲ့ကမ္ဘာထူးဆန်းပြပွဲတွေကိုကမ္ဘာနှံ့လိုက်လံပြသနေသူဖြစ်ပြီးတီဘောမင်းထံမှတောင်တလုံးကိုဝယ်ယူပြီး1884ခုနှစ်မတ်လ28ရက်နေ့မိုးမြင့်မောင်20မှာရန်ကုန်စိုက်ကဲမှာစိုက်ကပ်ထားတဲ့လီဒီယာမိုးနာမြရှိအင်္ဂလိပ်သင်္ဘောကြီးနဲ့လန်ဒန်မြို့တော်ကိုတည်ဆောင်သွားခဲ့တာပါအဲဒီကနေတဆင်းအမေရိကန်နိုင်ငံနယူးယောက်မြို့ကိုရေချောင်းခရီးနဲ့ဆက်လက်တည်ယူသွားခဲ့ကြပြီးစင်ပြူတော်တောင်တလုံးနဲ့ဆင်းနှင်းတွေဖြစ်ကြတဲ့ဖိုးချူးနဲ့ဖားချူးတို့လည်းလိုက်ပါသွားခဲ့ပါတယ်တောင်တလုံးကိုမန္တလေးမြို့မှာဝယ်ယူလိုက်ပြီးဆိုတဲ့ Vero Danian B6 Girl E Genesa ကိုနယူးယောက်မြို့မှာဆောင်ဆိုင်နေတဲ့ဘာနန်ရလင်ရချင်းပဲနှင်းကဲ့သို့ဖြူစွတ်နေတဲ့စင်ပြူတော်ကြီးတကောင်နယူးယောက်မြို့သို့ရပ်ပိုင်းတွင်ရောက်လာတော့မှဖြစ်ကြောင်းကြညာလိုက်တာပါမကြာမီပဲနယူးယောက်စိတ်ကန်ကိုမြို့မှာပြီးကောင်တောင်တလုံးတည်ဆောင်လာတဲ့တမောကြီးစိုက်ကန်လာခဲ့ပြီးပီတီဘာနန်လန်သတင်းစာဆရာရင်းနဲ့တူစင်ပြူတော်ကြီးတောင်တလုံးကိုကြိုဆိုရင်တင်းမောဘော်ကိုခတ်တွတ်တလီတက်သွားခဲ့ပါတယ်တောင်တလုံးကိုတွေ့မြင်လိုက်ရတဲ့အခါမှာတော့အထင်နဲ့မြင်လွဲနေပြီလို့ယူဆပြီးအတော်ကိုစိတ်ပြက်လက်ပြက်ဖြစ်သွားခဲ့ရပါတယ်ပီတီဘာနန်ဘိုတောင်တလုံးကိုနွားနို့ကဲ့သို့ဖြူဖွှင်းနေရအရာဆင်းရှိမယ်လို့ထင်ထားခဲ့ပေမယ့်ယခုမိမိမြင်တွေ့ရတဲ့တောင်တလုံးကအဖြူအောင်မဟုတ်ပဲအဖြူအောင်တန်းနဲ့မိကိုနှူရကိုခန္ဓာကိုယ်ပေါ်မှာပန်းနှူရအဆက်ပြောက်တွေဖုံးအုပ်နေပြီးပန်းရောင်မျက်လုံးများရှိနေခြင်းသာဖြစ်ပါတယ်ထင်တယ်လို့မဖြူတာကိုပီတီဘာနန်ဘိုအတော်စိတ်ပြတ်သွားမိတော့လည်းမစိုးပါဘူးလို့စိတ်ဖြေလိုက်ရပါတယ်သတင်းတောက်တွေကထင်တယ်လို့မဖြူလို့ဆိုကြတဲ့အခါမှာဒီမှာလူကလေးတို့စင်ပြူတော်ဟာဘုရားသခင်ဖန်ဆင်းထားသလောက်ပဲဖြူမှာပေါ့ကျွန်ုပ်သာစင်ပြူတော်တကောင်ဖန်ဆင်းလို့နိုင်မယ်ဆိုရင်နှင်းလောက်ဖြူစစ်သွားနိုင်တယ်လို့ခနဲ့တက်တက်ဖြေချခဲ့ပူပါတယ်တောင်တလုံးကိုစင်ပြူတော်အစ်စ်ဟုံးမဟုတ်တိလို့တဲ့အတွက်ပီတီဘာနန်ဟာယူရီးယားမှာစင်ကျွမ်းကျင်သူတွေကိုခေါ်ယူခဲ့ပြီးပုပ်ကိုရင်းနဲ့ငားရင်စစ်စစ်ခဲ့ပါတယ်။စင်ကျွမ်းကျင်သူတွေဟာတောင်တလုံးကိုစစ်စစ်ဆက်ဆက်ကြည့်ရှုကြပြတဲ့အောင်စင်ပြူတော်အစ်စ်မန်ဖြစ်ကြောင်းအခိုင်မာပြောဆိုတဲ့အခါကြမှရစ်တဲ့အေးပြီးဝမ်းမြောက်ဝမ်းသာဖြစ်သွားရပါတယ်။ဒီဘောမင်းရောင်းချခဲ့တဲ့စင်ပြူတော်တောင်တလုံးဟာအမေရိကန်နိုင်ငံတော်ဝမ်းမှာပြိုင်ပက်ကင်းနေဒီကောင်တဲသောစင်ပြူတော်ဖြစ်လာခဲ့ပါတယ်ရှင်။ရှေးခါကမြမပြင်းတွေဟာစင်ပြူတော်ကိုအလွန်မင်းလိုချင်ကြပါတယ်။မိမိတို့ဖုံးကံမြမကြောင့်ပြတာရင်စင်ပြူတော်တွေ့ပြီဆိုတဲ့တဲ့တင်ကြလျင်မယမချင်းဖန်းစီပြီးလေ့ကျင့်တင်ကြကစင်ပြူရှင်ပွေရင်ပွဲကိုခံယူကြပါတယ်စင်ပြူတော်ဆိုတာကစင်မဲများအလယ်မှာဘရင်ဖြစ်တဲ့တွေ့စင်မဲများသာမကဘရင်ကကွယ်ဆောင်ရှောက်တယ်လို့စာပေကျမ်းဂန်တွေမှာလည်းရေးသားဖော်ပြကြပါတယ်ဒါကြောင့်စင်ဖြူတော်ကိုဖမ်းမယ်ဆိုရင်တော့စင်မဲများထွက်ပြေးအောင်ပြုလုပ်ပြီးမှစင်ဖြူတော်ကိုကျိုးပွင့်ဖြစ်ပြီးကျုံတွင်းမှာဖမ်းချရပါတယ်ဒါပေမဲ့ကိုတိုင်းဒေသကြီးကွာမြို့နယ်စိုက်မတ်ကော်စီရီရှင်ကြီးနီမှာတော့နေပြည်တော်ကွင်းတရရဲ့ဖျားတောင်ပတ်မှာတွေ့ရှိရတဲ့ဝါကွန်ကဲ့သို့ဆွတ်ဆွတ်ဖြူနေတဲ့စရံစင်မင်းမြို့နယ်စင်ဖြူတော်ကတော့ထွက်မပြေးပဲတန်းတန်းခုခံမှုမရှိအသာတကြီးဖမ်းခံခဲ့တာကတော့ထူးခြားမှုလားထိုကိကဘရင်ဖြစ်တဲ့ဘိုးတော်ဖျားဘရုံမင်းရဲ့ဖုံးကံကြောင့်လားလို့ဝေးခွေးမြန်ဖြစ်ရမှာပါဘရုံမင်းဖို့တော့ဝိုင်တီနန်ဆိုးဆန်နေချင်းခရစ်သခရစ်1906ဇွန်လထဲမှာတော့ဘကိုးမြို့ရဲ့အထူးဆက်သားတွေဖြစ်တဲ့ငပန်းဦးငတော်ငကနီငမောင်လေးတို့၄ယောက်ဟာဒ
တကုံမြို့ဝင်ထံမြင်းနဲ့သွားကြရာကနေနိဗ္ဗာန်ရောက်အနိကစိတ်မက်ကိုဘုရားကြီးကိုတောင်းပေါ်တက်ဖူကြပါတယ်ဘုရားဖူးနေစဉ်တောင်းစဉ်မှာအစာကျွေးထားတဲ့မြင်းတွေကရုတ်တရက်လန့်ပြီးဟီကြတဲ့တွေမိုးလုံးဟိမ့်မြကြီးကြီးအော်မြည်တဲ့တွေကြောင့်အတန်လာရာဘုရားကြီးတောင်းမုံမှာတောင်းအောင်ကွင်းတာရတဲ့ကိုလေးယောက်သားကြည့်လိုက်တဲ့အခါအလွန်ထူးဆန်းတဲ့မြင်ကွင်းကိုတွေ့ရတာပါစုစုပေါင်းအကောင်ထောင်ကျော်ခန့်ရှိတဲ့စင်မဲအုပ်လေးမှာဝါကွန်ကဲ့သို့ဖွဖွေးဖြူနေတဲ့စင်ဖြူတော်လေးကိုတွေ့လိုက်ရလို့စင်တွေကဖះကိုဥချနေတာတွေ့ရပါတယ်။သူတို့လျောက်ကိုမြင်တော့ရန်သူထင်ပြီးစင်မဲတွေကစင်ဖြူလေးကိုရွှွန်နှွန်နှွေးနဲ့တုတ်လိမ့်ပြီးပုံဖြတ်ကြပေမယ့်ဖះလည်းဘက်ကိုလှည့်ကပစစ်တုံနေတဲ့စင်ဖြူလေးကတော့ထိုင်ရာကမထားတော့ပါဘူး။စင်မဲတွေသာဥတို့ကိုတွာလာရောက်ရခနေတာပါ။ထူးဆန်းတဲ့မြင်ကွင်းကိုအတန်းကြာကြည့်နေရကအသက်ဝင်လာတဲ့ဆက်သားလေးယောက်မှတယောက်ကိုအဆောင်ထားပြီးကြံသုံးယောက်ကတော့ဟန်တာဝရီမြို့တော်ဝန်ထမ်းတရင်ပို့ရင်မြင်းကိုအပြေးနှင်ခဲ့ပါတယ်။တရင်တူရရချင်းဟန်တာဝရီမြို့ဝင်နဲ့ရေဝင်တို့ကစင်ပန်းဖွဲ့3000ကျော်စင်30နဲ့ဝိုင်းဝင်းနဲ့ကစင်ဖြူတော်အရင်စင်မဲထောင်ကျောင်းမှာစင်ဖြူလေးကိုလှည့်ကြည့်လှည့်ကြည့်နေတော်ရဲကိုဝင်ရောက်သွားပါတယ်။ဒီကောင်နဲ့ကြံခဲ့တဲ့စင်ဖြူတော်လေးဟာထွတ်မပြေးရိုင်းဟန်မပြောင်းမတုံမလုံးအသားရအေးဆေးစွာရက်တည်နေပြီးအနာကပ်သွားတဲ့စင်တိန်ကိုလေဆွေမျိုးများပြန်တွေ့သလိုချစ်ခင်ရင်းနှီးတဲ့အမူအရာပြတဲ့တွင်အားလုံးဟာဒါဖုံးတကူကြီးတဲ့မင်းတွေဖြစ်ပေါ်လာတဲ့စတဲ့စင်ဖြူတော်ဆိုတာကိုသဘောပေါက်ပြီးဘရုံမင်းတန်တော်ဦးတင်လျှောက်ရင်းပဲပကိုးဟန်သာဝရီဝင်တဲ့ရေဝင်တို့ကဘရုံဝင်းတန်တော်ဦးတင်ဆက်သားအလင်းမြန်စေလွတ်လိုက်ပါတယ်။ကျိုင်းမြကောဘုရားတောင်ပတ်မှာကြီးစွာတဲ့စာဦးစင်နှင်းကုတ်ဆောက်ပြီးစင်ဖြူတော်ကိုလည်းကောင်းမွန်စွာထိမ့်သိမ့်ဆောင်လျှောက်ထားပါတယ်။အဲဒီနောက်ဘဝရှင်စင်ဖြူကိုးစီအရှင်သခင်ဘရုံမင်းကောဘိုးတော်ဦးဝိုင်းကောတီးပရောဝိဇရနတ္တိယတတိဝဝနာဒိထရာဒီပတိပဏိတမဟာဓမ္မရာဇာမောလိုက်တာဘွဲ့အရှိဆုံးမင်းလာမသိတော့ပါဘူးရှင်။33လုံးကြီးတောင်ရှိပါတယ်။ကဲဘိုးတော်ဦးဝိုင်းအမိန်နဲ့စင်ဖြူတော်ကိုရှင်ဝင်းနောယတာကြောက်ကောင်ဦးစီပြီးရွှေဖောင်တော်နဲ့တင်ကဝဲရရွှေလောင်းလီရီချန်ရင်စေကလော်ကားလက်ပြေလော်ပြီးပွဲလန်းအကာကုံတွေနဲ့စီကားတိုက်မြင့်စွာတည်ဆောင်ခဲ့ပါတော့တယ်ဘိုးတော်ဦးဝိုင်းလည်းစစ်အင်္ဂါလေးပါဆင်ပြီးဖြီးကြီးမုံဖောင်တော်ကိုမိဖုရားမြောင်းမောင်းမများသားတော်သမီးတော်မြေတော်မြစ်တော်900ကျော်ကိုတင်ဆောင်ကမူးမတ်မြို့ဝင်နေတဲ့ပကံမြို့တီစင်ပြူတော်ကိုချိုးဆိုသိမ့်ပိတ်ကနိဗ္ဗာန်ပစ္စယနာဂရာဇာပွဲစိတ်ပြီးကြီးကျယ်ခမ်းနားစွာဆင်တော်သိမ့်ယူပွဲကြီးကိုစတင်သိမ့်ပိတ်ခဲ့ပါတော့ရှင်ငပန်ဦးကိုဖြတ်တာတည်တည်ငတ်တော်ကိုဖြတ်တာသူရင်ငကနီကိုဖြတ်တာစီရငမန်ကိုဖြတ်တာစီတောက်ပွဲပြီးတူဦးလင်ရွှေပလန်900ငွေပလန်900ငွေစင်900ပိတ်အုံ900ကပလာပိတ်900စာဖာပိတ်900ပိုးချစ်ဆောင်ပစိုး900စုချတော်မူပါတည်းရှင်ဟန်တာရီမြို့ဝင်ရဲ့ရေဝင်ကိုလည်းစုတော်ရီချပါတယ်ပကံမြို့မှာစင်ပြူတော်လာရောက်ကြိုဆိုရမှာစတဲ့စင်ပြူတော်သိမ့်ပိုက်နိုင်တဲ့ထိန်ပတ်နေရွှေကူပြားကိုတက်ဂရိတ်1168တစောင်းမုံလာမှာစောက်လို့လူရန်ခဲ့ပါတယ်ဘိုးတော်ပြားစင်ပြူတော်ကိုတက်ဂရိတ်1168ခုနှစ်ဒေါ်လာပြစ်ကြော4ရက်မှာပြည်ချင်းမုံဖောင်းတော်နဲ့မိဗျာသားတော်သမီးတော်မူးမတ်တေနာပရိဒီနဲ့အတူလော်ကားလီတော်အကားခုံပွဲလန်းတပင်နဲ့စင်ငါမျိုးစုံတို့နဲ့အတူပန်းမှန်အစဉ်တစားကာချိုးယတနာတွေစီရင်ပြီးစင်ပြူတော်တင်လော်ကားဖောင်းတော်နဲ့အတူပွဲကြီးတပင်ခံပြီးအမရပူရနေပြည်တော်ကိုဆောင်ယူခဲ့တော်မူပါရဲ့ရှင်အမရပူရရွှေမြို့တော်ကိုရောက်ပြီးဆိုရင်တော့ဖန်ပရမကျောက်တန်တော်ရက်စီချက်ထားတဲ့ရွှေပင်းချာဆောင်တော်ပေါ်မှာစင်ပြူတော်ကိုဓာပြီးငါရက်တာတိုင်းသူပြည်သားတို့ကိုပူဇော်ခံပြီးမင်းကွင်းအလေကျွန်းစိတ်နန်းတော်ဟူမှာတော့စင်ပြူတော်နန်းတိဆောက်ပြီးစိတ်ကဲမှာစင်တော်တက်လန်းတလျှောက်သဲစုဖြူခင်ရာစမတ်ကမပြောပင်ကြံမင်းမှုလေးပွားပန်းမှန်တွေကိုစိုက်ပြုတ်ထားရှိစေကပညာရှိအမတ်တွေနဲ့တူပျော်ရွှင်စွာပူဇော်ကြတယ်လို့သိရပါတယ်စင်ပြူတော်ကိုချီးမြှင့်ခြင်းခန္ဓာတွေကိုလည်းပြုလုပ်ခဲ့ကြပါတယ်ရှင်စင်ပြူတော်လေးကိုတနိုင်ငံလုံးကချစ်ကြတာပါစင်ပြူတော်လေးရတဲ့အချိန်6လသားဆိုတော့လူနို့တိုက်ပြီးမွေးခဲ့ရတယ်လို့သိရပါတယ်ဒါကြောင့်လေလူနဲ့နီးခဲ့ရတဲ့ဆိုပေမဲ့တိတိမကတာတွေလေးရှိခဲ့ကြ
တွေ့ပါတယ်ရှင်ပရိသတ်များရှင်ဒီလိုနေပဲတာဝရီပြီးတော့ပကံမင်းလက်ထက်ရောက်ပြမှာတယ်ပကံကိုပုံကံပြီးမင်းတို့နေကနောင်ကြီးကိုနှုတ်နန်းတော်တွေကထွက်ပြီးရွှေဘိုးကိုထွက်ပြန်มาတယ်ဒီလိုနေစင်ပြူရာဇဝင်ဟာမြမသမိုင်းကိုပြောမယ်ဆိုရင်မပါမရှိစမတ်တွင်တဲ့အကြောင်းအရာတစ်ခုဖြစ်လာခဲ့ပါတော့ရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ပြပြနာစင်ကြည့်ရှုပေးခဲ့ကြတယ်ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နောက်ဆက်လိုက်ပြစေလားရှင်ပရိသတ်များအားလုံးပဲသာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်